ဒီလေးချိန်ကနေအမင်းအောင်ပိုင်းတွေကိုအတိုင်းအတာတစ်ခုထိကြီးထွားဖို့ကူညီပေးလို့ပို့ပြီးတော့လည်းနားမလာစေလိမ့်မယ်လေးတွေပစ္စည်းကိရိယာတွေမလို့ဘိုးဝိနေပဲကစားမယ်ဒီချိန်ကဒီကိုစလိုက်လေ့ကျင့်ခန်းနံပါတ်1 Bulgarian Sublet Squat ကိုယ့်ရဲ့ဒူးကောင်းလောက်အမြင့်ရှိတဲ့ခုံတစ်လုံးယူမယ်ခုံမှာတင်ပေါင်းအဖျားလေးထိုင်ပြီးတော့ခြေထောက်တစ်ဖက်ကိုရှေ့ကိုစမ်းထုတ်လိုက်တဲ့နေရာကိုနင်းပြီးတော့ကျန်တဲ့ခြေထောက်ကခုံပေါ်လှမ်းတင်မယ်ခါကိုခက်ဆန့်ထားပြီးတော့နောက်ကဒူးကောင်းကိုကျမ်းမြင်နာလောက်ထိရအောင်ချိုးချမယ်ပြန်ထမယ်ဒီပုံစံနဲ့ပေါင်မဆယ်တွေညှစ်ပြီးတော့တစ်ဖက်ကို15ရင်3ကြောလောက်ကစားပေးရလေ့ကျင့်ခန်းနံပါတ်2 CC Squat ဒီလေ့ကျင့်ခန်းကစားကိုကင်ပြားတစ်ခုခုသုံးမယ်ခြေထောက်တစ်ဖက်ကိုကုန်းဆိုင်ကျလောက်ထားခြေပြားထောက်မယ်ဒူးကောင်းကအရှေ့ကိုချိုးပြီးတော့ခန္ဓာကိုယ်ကနောက်ကိုရံပြီးတော့အောက်ကိုဆင်းမယ်ပြီးတော့ရင်ဖြည်းဖြည်းချင်းပြန်ပြန်ထားတဲ့ခါမှာပေါင်မဆယ်ကိုညှစ်ပြီးတော့ပြန်ထားဒီပုံစံတိုင်းလေးအကျိန်20ကို3ကြောလောက်ကစားပေးလေ့ကျင့်ခန်းနံပါတ်3က in out squat ခြေထောက်နှစ်ခုကိုစုရမယ်ဘေးကိုချဲပြီးတော့ထိုင်ချမယ်ပြန်ထားတဲ့ခါမှာပြန်စုခြေထောက်စုတဲ့ချိန်မှာမထိုင်ဘူးချဲတဲ့ချိန်မှာထိုင်ဒီလေ့ကျင့်ခန်းကိုအကျိန်20 3ကြောကစားလေ့ကျင့်ခန်းနံပါတ်4က close squat ခြေထောက်နှစ်ခုကိုပုံမှန်ပကုံးဆိုင်အကျယ်ထက်စုပြီးတော့ထားမယ်လက်ဒီရှေ့မှာထားခါဆက်ပြီးတော့တင်မအောင်နောက်ကိုထိုင်ချမယ်ဒီပုံစံတိုင်းလေးအကျိန်20 3ကြောကစားဒီလေ့ကျင့်ခန်းလေးကိုတစ်ပတ်မှာ2ကြော့လောက်ကစားပြီးရက်ကစားပြီးရင်2ရက်လောက်နားပြီးရနောက်ထပ်လေ့ကျင့်ခန်းဗီဒီယိုနဲ့ပြန်တွေ့